အားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါ Real Madrid အသင်းကတော့အခုလက်ရှိပြီးခဲ့တဲ့နှစ်ဗန်ဒါယီရှင်းလင်းတန်းမှာဒါတနစ်တာအတွင်းပထမဆုံးချိန်တနစ်တွင်တိုတယ်အစုစုပေါင်းဝင်ငွေက over 1 billion ထိရှိတဲ့ပထမဆုံးအသင်းမှတ်တမ်းဝင်လာတယ် Real Madrid နဲ့ပတ်သက်လို့ဆိုရင်ကျွန်တော်တို့ Santiago Bernabeu ရဲ့ Quintet ကြီးဒီ Quintet ကြီးမှာဆိုရင်အခုလက်ရှိမှာ Taylor Swift ရဲ့ဒါ Music Concert ပွဲအပါအဝင်ပြီးခဲ့တဲ့ရက်ပိုင်းမှာဆို Real Madrid ကဒါဘယ်လိုပြောမလဲ Carlo G ရဲ့ဒါ Music Concert ကို၄ရက်အတွင်းထပ်လုပ်ခဲ့သေးတယ် Madrid ကပတ်စံအရန်ရှာနေတယ် Florentino Perez ကအရန်တော်တဲ့ဥက္ကဋ္ဌတယောက်ဖြစ်ပြီးတော့Quin Twin Quin ပြင်ပမှာ Real Madrid ကိုအတူယူကြည်ညာအသင်းတွေကြီးပဲအခု Manchester United ဆိုရင်တော့မှ Madrid လိုအသင်းမျိုးဖြစ်ဖို့ Real Madrid ရဲ့လက်ရှိဝင်ငွေရရက်နဲ့သူတို့သွားနေတဲ့ပုံစံအခြေအနေဖြစ်ဖို့သူတို့ copy ကူပြီးချိုးပါနေတယ်လို့တော့ပြောတဲ့အထီးဖြစ်လာသလို Real Madrid က 2023-24 ရာသီမှာ total အပြင် transfer record မှာ transfer အပြောင်းရွှေ့ fees ရဲ့တခြားဝင်ငွေရုပ်သံစုချင်းငွေအားလုံးပေါင်းတဲ့ခါမှာပါ1.73 billion ထိဝင်ငွေရှိတယ်။ဒါကပြီးခဲ့တဲ့2022-23ရာသီထက်29ရာခိုင်နှုန်းသူတို့ဝင်ငွေပိုတိုးပွားလာတယ်။အဓိကကတော့ Santiago Bernabeu ကြောင့်ပေါ့လေ။အရင်တုန်းက Santiago Bernabeu ဖွင့်တည်တိုင်အောင်သူတို့ကအကွင်းလုံးပြည့်ဖွင့်တာမဟုတ်ဘူး။အပိုင်းလေးတွေနဲ့ဟိုနားလေးတွေပိတ်ထားဒီနားလေးတွေပိတ်ထားကျွန်တော်ကိုယ်တိုင် COVID ပြီး2022 Champions League တုန်းကအဲတုန်းက Chelsea နဲ့တစ်ခါ Paris Saint-Germain နဲ့တစ်ခါ Man City နဲ့တစ်ခါကျွန်တော်တော့ကြည့်ခဲ့တာပဲ Real Madrid မှာအားလုံးကခုံနေရကာပြီးတော့ Santiago Bernabeu ကိုသူတို့ပြင်နေရင်းနဲ့သူတို့တွားတာဒါပေမဲ့အခုကကွင်းက completely different ဖြစ်သွားပြီတကယ်ကွင်းတည်ကြီးဖြစ်ပြီးအားလုံး major construction တွေလည်းပြီးပြီးတော့တကယ်ကိုကွင်းကိုဖွင့်ပြီးတဲ့အချိန်မှာအခုကသူတို့ကဘာရှိလဲဆိုတော့သူတို့မှာ NFL လည်းရှိတယ် NFL ပြိုင်ပွဲအတွက်ဝင်ငွေရှိတယ် music concert အနေနဲ့နေရာစီမှာဝင်ငွေတွေရှိတယ်ဘောလုံးကွင်းကရတဲ့ဝင်ငွေရှိတယ်အဲ့မှာတွေ၃ခုရှိတယ်ပြီးရင် Madrid မြို့ Santiago Bernabeu ကွင်းပတ်လည်မှာဆိုင်ကင်းပေါင်းများစွာကဝင်ငွေတွေလည်းရှိလို့ဒါလက်ရှိမှာ Real Madrid က Champions League မှာပါနောက်ဆုံး2022ကနေ24တွင်နောက်ဆုံး3နှစ်အတွင်းမှာသူတို့နှစ်ကြိမ် Champion ဖြစ်တာတယ်ဆိုတော့ပြည်တွင်ဥရောပရဲ့ဒါဖလားပြိုင်ပွဲတွေမှာလည်းသူတို့ Champion ဖြစ်တယ်တစ်ဖက်မှာလည်းအခြားသောဝင်ငွေတွေအများများတယ်ဆိုတော့ပြီးခဲ့တဲ့2023-24ရာသီ Financial Year မှာ Madrid ကအမျက်ဝင်ငွေပေါင်းက16တန်းရှိတယ်အဲ့ထက်မှာကလပ်ကတိုတယ်အသုံးစိတ်ကဒါလက်ရှိမှာဒီကလပ်ရဲ့အဓိကတော့ပေါ့လေကလပ်ကဘာလို့ ਆ လဲဆိုတော့ခုနရတဲ့ဝင်ငွေတွေအားလုံးမှာဘာလို့ ਆ လဲဆိုတော့သူတို့ကကွင်းကိုပြင်ရတာတို့တချို့အသုံးစိတ်တို့အသေးမှာအတွေးမှာရှိတဲ့ပစ္စည်းတွေသူတို့ရဲ့ access တွေအားလုံးကို main dates လောက်ရတဲ့တိုတယ်အသုံးစိတ်က954တန်းရှိတယ်ဆိုတော့သူတို့တုံးတာလည်းအများကြီးပဲတုံးတာတုံးတာလည်းအများကြီးပဲတုံးတယ်ဒါပေမဲ့သူတို့ပြန်လဲဖြည့်တယ်အခုဆိုရင်အကွင်းကအရန်ကောင်းတယ်ဒီကျွန်တော်တို့ဒီ NFL ကွင်းဆိုရင်မြက်တရားအောက်ကိုဝင်သွားပြီးတော့ဒါပုံမှန်သွားတယ် NFL မဟုတ်ဘူးဆိုရင်ပုံမှန်မြက်တွေပြန်ပြောင်းတယ်သူတို့မှအဲ့လိုလေယာတွေအများကြီးပဲအခုဆိုရင် Taylor Swift ပွဲအပါဝင်တကယ် music concert တွေအများကြီးအခုဆိုရင်ဗျာနောက်ဆုံးပြီးခဲ့တဲ့ရက်ပိုင်းမှာ Carlo G ရဲ့ music concert ကို၄ရက် Madrid လောက်သွားတယ်အဲ့မှာပရိသတ်2,900ထိလာကြည့်တယ်အဲ့၄ရက်အတွင်းမှာအဲ့ဒါမှာ Real Madrid ရဲ့အချိုးမြက်ဘယ်လောက်ရလဲဆို18တန်းရတယ်အဲ့ဒါ Santiago Real Madrid အသင်းကအရန်တော်တာဆိုတော့အခုသူတို့ကပတ်စံတွေကအမြင်ရတဲ့ခါမှာဟိုဘောလုံးလောကမှာပထမဆုံးဝင်ငွေရရက်ကို1 billion ကျော်တဲ့အသင်းဖြစ်မှတ်တမ်းဝင်တယ်ရှင်းတယ်လေ transfer market မှာလည်းရောင်းတက်ဝယ်တက်တယ်ကစားသမားတွေတက်ပြီးရင် club တွေရဲ့စုချင်းငွေတွေလည်းများစွာရလို့ခံစားခွင့်တွေအများကြီးကိုလည်းသူတို့ရအောင်ဖန်တီးတယ်ဒါအသင်းကလည်းအခုလက်ရှိမှာအောင်မြင်ဆုံးအသင်း Kylian Mbappe ကဒါ Kylian Mbappe ကိုသူတို့ခေါ်လိုက်တဲ့အတွက်ကြောင့်အဲ့မှာဒီဂျာစီတွေမာချန်ဆိုင်တွေရောင်းတာလည်းအများကြီးမပါဘူးမပါသေးဘူးဆိုတော့အခု Real Madrid ကပြီးခဲ့တဲ့နှစ်ရဲ့ဝင်ငွေအကောင်းဆုံးအနေနဲ့ပထမဆုံး1 billion ကျော်ဝင်ငွေရတဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့ပြီးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်